အင်ဒိုနီးရှားနိုင်ငံဂျာကာတာမြို့တော်ဟာအခုတရင်ပတ်အတွင်း၄ရက်ကြာကမ္ဘာလေတုညဉ့်ညမ်းမှုအဆင့်တွေမှာထိတ်ဆုံးမှရပ်တည်ခဲ့ပြီးတဲ့နောက်ရာသီဥတုပုံစံတွေနဲ့မော်တော်ယာဉ်တွေကနေထုတ်လွှတ်မှုတွေကြောင့်ဂျာကာတာမှာလေတုညဉ့်ညမ်းမှုမြင့်တက်နေရတာဖြစ်တယ်လို့အစိုးရကဩဂုတ်17ရက်ကပြစ်တင်ပြောကြားခဲ့ပါတယ်။ဂျာကာတာနဲ့၎င်းရဲ့ပတ်ဝန်းကျင်ဟာလူဦးရေသန်း30ခန့်ရှိတဲ့အလွန်ကြီးမားပြီးလူဦးရေထူထပ်တဲ့မြို့ပြနေရာတစ်ခုပုံစံဖြစ်ပြီး PM2.5 လို့လူသိများတဲ့လေရုအတွင်းအမှုံအမွှားလေးတွေတိတ်သိမှုဟာရီယက်ဒိုဟာနဲ့လာဟိုရိုလိုတခြားလေရုအညစ်ညမ်းဆုံးမြို့တွေကိုကျွလွန်သွားပါတယ်။တက်ကြွလှရှားသူတွေကမြို့အနီးမှာရှိတဲ့ဆက်ယုံတွေနဲ့ကြောင်မီးသွေးသုံးဓာတ်အားပေးဆက်ယုံတွေကနေအစိမ့်ရှိမီးခိုးမြူမြင့်မားနေတာကိုပြစ်တင်ပြောကြားခဲ့ပြီး Greenpeace Indonesia က62မိုင်အချင်းဝက်အတွင်းအခုလိုဓာတ်အားပေးဆက်ယုံဆက်ယုံရှိတယ်လို့ဆိုပါတယ်။ဂျာကာတာဟာကမ္ဘာပေါ်မှာလေထုအညစ်ညမ်းဆုံးမြို့တွေကတမျိုးအဖြစ်အဆင့်သတ်မှတ်ခံရချိန်မှာဇွန်နဲ့ဩဂုတ်လအတွင်းလေထုညင်ညမ်းမှုအမြင့်ဆုံးအဆင့်တွေဟာရာသီဥတုအပြောင်းလဲတွေကြောင့်ဖြစ်တယ်လို့သဘာဝပတ်ဝန်းကျင်နဲ့တစ်တော်ရေးရာအကြီးအကဲတာဝန်ရှိသူစီကစ်ရီလီယန်တိုရိုကဩဂုတ်17ရက်ကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ဇွန်ဇူလိုင်နဲ့ဩဂုတ်လတွေမှာ6တွေ့တဲ့လေထုကြောင့်ဂျာကာတာရဲ့လေထုညင်ညမ်းမှုကအမြဲတမ်းမြင့်တက်နေလေရှိပါတယ်လို့ဂျီလီယန်တိုရိုကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။တမရဂျိုကိုဝီဒိုတိုကအန်နီညိုကမ္ဘာလုံးဆိုင်ရာရာသီဥတုဖြစ်စဉ်ကြောင့်နိုင်ငံတော်ဝန်လုံးမှာကာလကြာရှည်နေရသည့်ပူပြင်း6တွေ့တဲ့ကာလအတွင်းအန်နီယရှိတဲ့ရာသီဥတုဖြစ်စဉ်တွေနဲ့တောမီးတွေလောင်ကျွမ်းမှုနဲ့ပတ်သက်ပြီးလွန်ခဲ့တဲ့လကသတိပေးပြောကြားခဲ့ပါတယ်။ပိုမိုကောင်းမွန်တဲ့အများပြည်သူသယ်ယူပို့ဆောင်ရေးတိစောက်တာနဲ့စီးပွားရေးနဲ့စက်မှုလုပ်ငန်းဆိုင်ရာဝန်ထမ်းဝင်ဖို့တချို့ကိုဂျာကာတာမှာလာမယ့်နှစ်မှာအစီအစဉ်အသစ်အင်ဒိုနီးရှားမြို့တော်အဖြစ်ဖွင့်လှစ်ဖို့ရည်ရွယ်ထားတဲ့နူဆန်တာရာမြို့ကိုပြောင်းရွှေ့ခြင်းဖြင့်လေထုညင်ညမ်းမှုညစ်တက်ခြင်းကိုစီမံခန့်ခွဲနိုင်လိမ့်မယ်လို့၎င်းကဆိုပါတယ်။အခုတရင်ပတ်အတွင်း PM2.5 အဆင့်ညစ်တက်တာဟာအလွန်ဆိုးရွားပြီးဂျာကာတာမြို့တော်ဟာဆွစ်ဇာလန်ကုမ္ပဏီ IQA ရဲ့အဓိကမြို့ကြီးတွေမှာလေထုညင်ညမ်းမှုဓာတ်ရိုက်ထွန်းလင်းမှုအဆင့်မှာတနင်္လာနေ့ကနေဂျာတာရီနေ့အထိနေ့စဉ်အနည်းဆုံးတစ်ချိန်ထိတ်ဆုံးအဆင့်မှာရောက်ရှိနေခဲ့တယ်လို့ဆိုပါတယ်။အစိုးရရဲ့သုတေသနလေးလာချက်အရမော်တော်ယာဉ်တွေကနေထုတ်လွှတ်မှုဟာလေထုညင်ညမ်းမှုရဲ့44ရာခိုင်နှုန်းရှိပြီးစွမ်းအင်စက်ယုံတွေက37ရာခိုင်နှုန်းနဲ့ကုန်ထုတ်လွှတ်မှုစက်ယုံတွေက10ရာခိုင်နှုန်းဖြစ်တယ်လို့ Reliant Toro ကပြောကြားခဲ့ပါတယ်။အဆင့်မြင့်တဲ့ဓာတ်ငွေထုတ်လွှတ်မှုတွေအတွက်ပုံမှန်သက်တမ်းရင်းပြီးလေထုညင်ညမ်းမှုကိုပုံမှန်ဖြစ်စေတဲ့မော်တော်ယာဉ်တွေကိုပြစ်တင်ပြောကြားခဲ့ပွဲရှိပြီးအစိုးရဟာမော်တော်ယာဉ်တွေအတွက်ဓာတ်ငွေထုတ်လွှတ်မှုစမ်းသပ်ချက်တွေကိုအချိန်အခါအလိုက်ပြဋ္ဌာန်းချက်တွေကိုအကောင့်ထဲပေါ်ခဲ့ပေမဲ့ဂျာကာတာမြို့အပြင်ဘက်မှာရှိတဲ့အာဏာပိုင်တွေထံကအကူအညီလုံလောက်စွာရရှိခဲ့ခြင်းမရှိကြောင်း၎င်းကပြောကြားခဲ့ပါတယ်။